Hello, hello, my dear boy. United show gani juju bare. So Manchester United ga Bayern Munich ye nau khan ga ma phit tu Missouri ko kho bu twa nau a phin Bayern ne tabor tu nyi mu ya shi ke bi so bi lo chano ti ya de. Ta bi di ga ma phit tu twa pyaung shwe ji ga paung 21 tan won chin bo. So di pyaung shwe phit myaw pu twa ta ku de do lu a chat ga Wan Bissaka ne chano da West Ham ye cha de ga pyaung shwe be. So ai di pyaung shwe ga asin pi bi so da ne Missouri ကိုကျွန်တော်တို့က Manchester United ကခေါ်ယူနိုင်မှာပေါ့ဗျာဆိုတော့ဒါကအတင်းအတွက်တော်တော်ကောင်းတဲ့ຢာပါဒီຢာဒီမှာသူတို့ပြင်ဒီຢာဒီပြောင်းရွှေ့မှာလာမဲ့ຢာဒီတွေနေရာတိုင်းမှာကစားမားတွေကိုပူကောင်းဖို့လူစင်းတွေပူအင်းအင်းအားတောင့်တင်းဖို့ကျွန်တော်ပြင်ဆင်နေကြတဲ့အချိန်မှာဝမ်ဘီဆာကာကြီးကရှေ့ဆက်လို့အဆင်မပြေတော့တာဒီကိုဒါလွန်ရဲ့နေရာကိုလူဖို့အတွက်အရေးချင်းရှိကစားမားတယောက်လိုနေတာဒါတွေကိုကျွန်တော်လိုက်ပြီးတော့ကြည့်တဲ့အခါမှာ Missouri တို့ player မျိုးကအတင်းအတွက်ကျွန်တော်တို့ဒါတကယ်အချိန်ကြီးကောင်းတဲ့ player လို့ကျွန်တော်ပြောရမယ်ဆိုတော့ဒါအပြင်ဒါဘိုင်ယန်မြူးနစ်နဲ့ကြားထဲမှာသဘောတူညီမှုရရှိခဲ့ပြီဆိုတာကတော်တော်လေးကောင်းတဲ့ရပါတယ်ကျွန်တော်နားမလည်တာတခုကကျွန်တော်တို့အကုန်သိကြမယ်ထင်ပါတယ်လက်ရှိပါလဲဝက်ဆမ်နဲ့မဇူရီရဲ့ကြားထဲမှာသဘောတူညီမှုရတော့ကယူရို15.5သန်းနဲ့ plus 4သန်းပဲရှိတာသိလားမန်ချက်စတာယူနိုက်တက်ရဲ့ညနေမှာပေါင်21သန်းဖြစ်သွားတာဘိုင်ယန်မြူးနစ်နဲ့ဝက်ဆမ်ရဲ့ကြားထဲမှာဒီကစားမဖြစ်သူတွေသဘောတူညီမှုရရှိခဲ့ဘူးတဲ့ဒီလားနော်မဇူရီရဲ့အေဂျင့်ဖြစ်သူနဲ့သဘောတူညီမှုမရလို့ဝက်ဆမ်ရဲ့အပြောင်းအလဲကပြက်ပြက်သွားတာအဲ့ဒီတည်းမှာယူရို15.5သန်းနဲ့အပူစုကြီးနော်4သန်းဆိုတော့ပြောချင်တာကမင်းယူရို16သန်းလောက်နဲ့တင်ဒီကစားမဖြစ်သူကိုခေါ်ဖို့အတွက်ကျွန်တော်တို့ကသဘောတူညီမှုရထားတာယူရို16သန်းဆိုတော့ပေါင်အပြင်12သန်းဝန်းကျင်ငယ်ပဲရှိတယ်မန်ချက်စတာယူနိုက်တက်လည်းကြာရောပေါင်21သန်းဖြစ်သွားရောဒီ21သန်းကဘလူလဲပေါ့နော်ဒီတည်းမှာကျွန်တော်တို့ဒါဒီအပူစုကြီးတွေပါဝင်ပြီးသားလားပေါ့အဲ့လိုမဟုတ်ဘူးဆိုလို့ရှိရင်လည်းပဲကျွန်တော်တို့ဒါအပူစုကြီးကတည်တံထက်ပေးရမှာလားပေါ့ဒါမျိုးတော့ကျွန်တော်ရှိတာပေါ့ဆိုတော့ Manchester United ဆိုတာ ਨੇ နောက်ထပ်မင်း9သန်း10သန်းလောက်ကအသာလေးထပ်ပြီးတော့ပေးပြတာဒါကြောင့်ဘောတော့လက်ရှိ Manchester United က Missouri ကိုခေါ်ဖို့အတွက်ဒါကျွန်တော်တို့သဘောတူညီမှုရရှိခဲ့ပြီပေါ့ဗျာ1ဒီ West Ham ကိုတောင်မှ Euro 15သန်းလောက်နဲ့ရောင်းမယ်အတင်းကိုပေါင်21သန်းဆိုတဲ့အခါကျတော့ကျွန်တော်မရောင်းမဲပဲနေမလဲဘာပဲဖြစ်ဖြစ်အတင်းအတွက်တော့ကျွန်တော်တို့အပြောင်းရွှေ့ဘောနဒီယာဒီမှာငွေအင်အားနဲ့ပတ်သက်ပြီးတော့ခက်ခဲနေတဲ့အခြေအနေမျိုးမှာကျွန်တော်ဒီလိုမျိုးထပ်ပြီးတော့သဘောတူညီမှုရရှိခဲ့ရဆိုတာမျိုးကဒါအတင်းတွေကကောင်းတဲ့အရာပဲဆိုတော့ဒီကစားမရဲ့အပြောင်းရွှေ့ကဝမ်ဘီဆာကာပေါ်ကျော်မူတည်နေတယ်ပေါ့နော်ဝမ်ဘီဆာကာရဲ့အပြောင်းရွှေ့ဝက်ဆန်နဲ့အဆင်ပြေပြီဆိုမှဒီကျွန်တော်တို့ကမဇူရီကအတင်းကိုတရားဝင်ရောက်လာမဲ့အနေအထားမျိုးပါဒါတော့မှဘိုင်ယန်မြူးနစ်ထံကိုကျွန်တော်ကတရားဝင်နေပါဒီမကန့်လန့်တည်ဘူးလက်ရှိကျွန်တော်ဗီဒီယိုလုပ်နေတဲ့အချိန်ပေါ့ဗျာ sorry ပါဒီကျွန်တော်ဒီဗီဒီယိုကတော့ဘယ်လိုပြောမလို့မနက်စောစောကြီးကျွန်တော်အစောကြီးကျွန်တော်ထသွားကြရရှိလို့မို့အခုခေတ်ကကျွန်တော်ဗီဒီယိုလုပ်ထတာ sorry ပါဆရာသမားကြီးနော်ဆိုတော့ဒီအချိန်ထိဆိုလို့ရှင်တော့ဒါနှုတ်အားဖြင့်ပဲသဘောတူညီမှုရသေးတာဘိုင်ယန်နဲ့မန်ချက်စတာယူနိုက်တက်ဘက်ကတရားဝင်ကျွန်တော်ကန့်လန့်တာနေကျွန်တော်ဘာမှမရှိသေးဘူးနော်တရားဝင်ကန့်လန့်တာကျွန်တော်ဘာမှမရှိသေးဘူးဒါအပြင်ဟိုဘယ်လိုပြောမလဲဆိုတော့ကျွန်တော်ကစားမဖြစ်သူနေကစားမဖြစ်သူနေကကျွန်တော်ဂျားထဲမှာပြဿနာမရှိဘူးရှိမှဆိုလို့ရှင်ကျွန်တော်တို့ရဲ့ဒီမဇူရီရဲ့ကြားထဲမှာပုံကိုကြီးဆိုင်ရာသဘောတူညီမှုကကျွန်တော်အချိန်ကြီးကကောင်းပြီးသားမဇူရီကိုယ်တိုင်းကလည်းမန်ချက်စတာယူနိုက်တက်ကိုလုံးဝသူပြောင်းကျင်နေအသင်းရဲ့ဘက်ကလည်းကျွန်တော်အရင်တုန်းကညာချမ်းမှာအရင်မတည်မထွက်ဘူးဘဲချမ်းကိုပဲဦးစားပေးမိလို့လို့ကြည့်နေမှလားနော်ကျိုးပန်းမိလို့ဘာလို့ねအခုလက်ရှိကျမှာအသင်းရဲ့ဘက်ကမှန်ကန်ကျိုးပန်းတာဒါကြောင့်အသင်းတွက်မဇူရီကိုခေါ်ဖို့အတွက်ပုံကိုကြီးဆိုင်ရာသဘောတူညီမှုတွေလည်းပြဿနာမရှိလို့ဘိုင်ယန်နဲ့လည်းသဘောတူညီမှုရတယ်ဆိုတာတကယ်ကောင်းတဲ့ရပါပဲတိုက်စစ်ပဲကြီးကြီးကွင်းလေပဲကြီးကြီးစန်နဘက်စ်ပဲကြီးကြီးဖူဘက်စ်တွေပဲကျွန်တော်ကြီးကြီးနေရာတိုင်းမှာကျွန်တော်အနေနဲ့ပါတောင်းဒီဘယ်လိုပြောဆိုတော့ physically ရတောင်းနေကစားမတွေကြံခံမှုပြီးွားတွေကစားမတွေနောက်ပြီးလို့ရှိရင် squat depth ကောင်းမှုတွေတကယ်အဆင်ပြေတဲ့ကစားမတွေကျွန်တော်လိုပါတယ်။ဒါအပြင်မဇူရီကိုကျွန်တော်တကယ်ခေါ်နိုင်မယ်ဆိုလို့ရှိရင်တော့ Eric Ten Hag နဲ့လည်းအလုပ်လက်တွဲပြီးတော့လုပ်ခဲ့ဘူးတဲ့လက်ရှိ Manchester United မှာလည်းသူလာပြီးတော့ကစားခြင်းနေဆိုတဲ့အခါကျတော့တိတ်ပြီးတော့ပေါ့နော်ကျွန်တော်ဒါအတင်းရဲ့ချင်းကပ်ပုံစံနေနဲ့စိတ်လိမ့်မယ်လို့ကျွန်တော်မထင်ဘူး။ဘာပဲဖြစ်ဖြစ်သူ့ကိုယ်တော့ကျွန်တော်ရအောင်ခေါ်နိုင်ခဲ့ပြီဆိုရင်ဝမ်ဘီဆာကာကအရင်ရောင်းချဖို့လိုတယ်ဆိုတော့ခေါ်နိုင်ခဲ့ပြီဆိုတာနဲ့ဒါဘယ်လိုပြောဒီကိုဒါတော့အတွက်ကျွန်တော်ဒါပြိုင်ဆိုင်မှုတောင်းတောင်းကျွန်တော်ဖြစ်လာမယ်အတင်းအတွက်တကယ်ကောင်းတဲ့ right back တယောက်ကိုကျွန်တော်ရလိမ့်မယ်လို့ကျွန်တော်ယူဆတယ်ညီကတို့နေနေရောမဇူရီကိုခေါ်နိုင်ဖို့အတွက်နှုတ်အားဖြင့်ဘိုင်ယန်နဲ့သဘောတူညီမှုရခဲ့တဲ့အချိန်နဲ့ပတ်သက်ပြီးတော့ဘယ်လိုမြင်ရလဲဆွေးနွေးကြပါအောင်အားလုံးကိုချစ်ကြပါတယ်